local distributor နဲ့ကျွန်တော်ဖြန့်ပါလားเนาะအဲ့ဒါဆိုတော့သူတို့နဲ့ချိတ်ဆက်ပြီးဖြန့်လို့ရမယ်တကယ်လို့အဲ့လိုမဟုတ်ဘူးကိုယ့်ဘက်နဲ့ကိုဒီခုနကကျွန်တော်ပြထားတဲ့ဒီเนาะ website တွေကကျွန်တော်ဖြန့်မယ်ဆိုရင် free ဖြန့်ပါလား free ဖြန့်မယ်ဆိုကျွန်တော် loop root note နဲ့ကျွန်တော်ဖြန့်လို့ရမယ်ဒါမှမဟုတ်လို့ရှိရင်ကိုယ့်ဘက်နဲ့ကိုပတ်စံပေးပြီးတော့ဖြန့်ခြင်းနဲ့ကိုယ့်ဘက်ကိုပတ်စံပေးပြီးတော့သူ့ရဲ့ဒီကျွန်တော် service တွေအပြည့်အဝသုံးခြင်းနဲ့ဆိုလို့ရှိရင်တော့ပတ်စံပေးဖြန့်မယ်ပတ်စံပေးဖြန့်မယ်ဆိုလို့ရှိရင်ဘယ်လိုမျိုးကိုက product တွေဘယ်လောက်ထုတ်မှာလဲပုံမှာမူတည်ပြီးတော့ကျွန်တော်ကပြန်ပြီးတော့ခွဲမှာပေါ့တစ်နှစ်လုံးမှာတစ်ပုတ်လောက်နှစ်ပုတ်လောက်ပဲဆိုလို့ရှိရင်တော့ခုနကပြောဆို iMusicians တို့ဒီ CD Baby တို့ ਨੇ ဖြန့်ပါเนาะiMusicians နဲ့ CD Baby တို့ ਨੇ ဖြန့်အဲ့လိုမှမဟုတ်ဘူးခုနကပြောကျွန်တော်ပြောသလိုပဲသချင်းတွေကတစ်လားတစ်နှစ်ကိုဗျာတစ်လားတစ်နှစ်ကို10ပုတ်15ပုတ်အပုတ်20လောက်ထွက်နေတယ်ဒါမှမဟုတ်လေ album တွေအများကြီးတစ်နှစ်ကိုအများကြီးဆိုလို့ရှိရင်တော့ဒီကောင်တွေကတပုတ်ချင်းစီသွားရင်မတန်တော့ကျွန်တော်ခုနကပြောသလို single 10ပုတ်ဆိုရင်တော့မှเนาะတပုတ်ကို$10ဆိုရင်10ပုတ်ဆို$100ဖြစ်သွားပြီเนาะ$100ဆိုမြန်မာငွေနဲ့ဆို3သိန်းလောက်ဖြစ်သွားပြီเนาะအဲ့တော့နှစ်လစဉ်ချင်းနှစ်စဉ်ချင်းပေးပြီးကျွန်တော်သုံးမယ်ဆိုလို့ရှိရင်တစ်နှစ်လုံးနေမှာ23ချက်ပဲပေးရမယ်23ချက်ဆိုတော့ကြိုက်တဲ့လောက်ဖြန့်လို့ရတယ်เนาะအဲ့တော့23ဆို20ပဲဒါ100ဆို80လောက်กว่าသွားပြီเนาะယောမင်္ဂလာပါကျွန်တော်ဒီနေ့ဗာလေးပြောမလဲဆိုလို့ရှိရင်ကျွန်တော်တို့သချင်းတွေကိုပေါ့နော်ဒီ online streaming platform တွေပေါ့ကျွန်တော်တို့တင်တဲ့အခါကြလို့ရှိရင်ဘယ်လိုတင်မလဲပေါ့နော်အဲ့ဒါလေးကိုကျွန်တော်အချမ်းမြင်လေးကျွန်တော်သိတဲ့လောက်လေးကျွန်တော် knowledge sharing စီလုပ်ချင်ပါတယ်အဲ့တော့ပထမဆုံးအနေနဲ့တော့ဒီမြန်မာပြည်မှာပေါ့နော်ကျွန်တော် local မှာဒီ distribution service ရှိရဗျာ distribution service တွေနဲ့ချိတ်ပြီးတော့တင်လိုက်အစီပဲပြီးသွားအဲ့လိုမှမဟုတ်ဘူးဆိုလို့ရှိရင်နောက်တစ်ခုကကျွန်တော်တို့ကဘယ်လိုလုပ်လို့ရမလဲဆိုလို့ရှိရင်ဒီ online ကနေပြီးတော့လုပ်တဲ့ distribution service ရှိရမြန်မာနိုင်ငံကတော့အခုတော့မတွေ့တော့ဘူးပေါ့နော်အဲ့ရနေပြီးတော့ကျွန်တော်တို့ကဖြန့်လို့ရတယ်အဲ့လိုဖြန့်မယ်ဆိုရင်လည်းခေါင်းကပြောသလိုပဲ free ဖြန့်မှာလားပတ်စံပေးပြီးဖြန့်မှာလားဆိုတဲ့ဟာမျိုးလေးနှစ်ခုဖြစ်သွားတာပေါ့နော်အဲ့တော့ free ဖြတ်မယ်ဆိုလို့ရှိရင်တော့အခုလောလောဆယ်ကျွန်တော် clip ဘူးသလောက်ပေါ့နော်ကျွန်တော်လုပ်ဘူးသလောက်တည်းမှာဆိုလို့ရှိရင်တော့လွယ်တာအဆင်ပြေတာဆိုတော့ root note ကအဆင်ပြေတယ်နော် root note ကအခုကျွန်တော် screen recorder လေးလုပ်ထားတယ်နော်အဲ့မှာကျွန်တော်တို့တစ်ချက်ကြည့်မယ်ကြည့်မယ်ဆိုတော့ဒီ root note မှာဆိုလို့ရှိရင်ကျွန်တော် free ဖြန့်လို့ရတယ်နော် free ဖြန့်ပတ်စံပေးစရာမလို free distribution to the wall fabric music service with no hidden codes ဘာမှ hidden codes မပါဘူးဟုတ်တယ်ကျွန်တော်ဖြန့်နေတဲ့မှာလည်း hidden codes မပါဘူးဘောတော့ကျွန်တော်တပုတ်တော့ဆမ်းပြီးဖြန့်ဘူးတယ်အခုတော့မသိဘူးအဲ့ဒါတော့လွန်ခဲ့တဲ့ကျွန်တော်တစ်နှစ်လောက်နီးပါပေါ့နော်တစ်နှစ်လောက်တစ်နှစ်ကြော်လောက်ပေါ့ဗျာနှစ်မပြည့်တပြည့်လောက်ကဖြန့်ထားတဲ့ဟာလေးတစ်ခုပေါ့အဲ့ကောင်ကရောက်တယ်တော်တော်များများရှိရောက်တယ်ဒါပေမဲ့ကျွန်တော်ပဲမြင်တာမှားတာလားဘာလဲတော့ကျွန်တော်မသိဘူးပေါ့နော် TikTok တို့ဒီ Instagram music ဆိုဘာလို့ရှိတော့သူမရောက်ဘူးပေါ့နော်ကျွန်တော်ဟာမရောက်တာလားတော့မသိဘူးပေါ့နော်တခြားသူတွေတော့ရောက်ချင်ရောက်မှာပေါ့နော်အဲ့ဟာမရောက်ဘူးကျန်တဲ့ဟာရောက်တဲ့ Spotify ဆို Apple တို့နော် Apple Music iTunes ဘာညာကွိကွအကုန်ရောက်တဲ့ Amazon နော်အကုန်လုံးနှီးပါကိုရောက်တယ်နော်သူက unlimited artists ဖြစ်တယ်နော် full access to all services ရ unlimited upload ပြီးတော့ကျွန်တော်တို့က80%ရာခိုင်နှုန်း85%ရာခိုင်နှုန်းရမယ်သူတို့ကတော့15%ရာခိုင်နှုန်းယူမယ်ပေါ့နော် forever free ဖြစ်တယ်အဲ့လိုမှမဟုတ်ပတ်စံပေးပြီးသုံးချင်တဲ့ solution တော့နော်ဒီမှာ premium ရှိတဲ့$10ပေးရမယ်အစားရှိတဲ့ဖြစ်ပေါ့နော်အဲ့လိုမျိုးရှိတယ်ဒါကျွန်တော်က root note ကိုတော့ကျွန်တော် free ဖြန့်ဖို့လည်းအဆင်ပြေတယ်အခုတော့အကောင့်ထဲမဝင်ကြည့်မိတာတော့ကြာသွားပြီပေါ့နောက်တစ်ခုကလောလောဆယ်ကျွန်တော်လေ့လာမိတဲ့လောက်ကတော့အတန်ဆုံးပေါ့နော်ပတ်စံပေးပြီးကျွန်တော်ဖြန့်မယ်ဆိုရင်အတန်ဆုံးကဘာလဲဆို CD Baby ဖြစ်တယ်CD Baby ကဘယ်လောက်လဲဆို release a single or album for just 9.99 ပဲရှိတယ်9.99ပဲရှိတယ်အရင်တုန်းကတော့ကျွန်တော်တို့ကလွန်ခဲ့တဲ့ကျွန်တော်ဒီ CD Baby ကိုကျွန်တော်လေ့လာမိလို့လွန်ခဲ့တဲ့တစ်နှစ်လောက်ကတော့သူကဒီ amount တစ်ခုအပြင် IRC တို့ UBC code အတွက်ကိုသူကပတ်စံတစ်ခုထပ်ပေးရအားလုံးမဆို total ဆို14-15လောက်သွားကြတယ်ပေါ့နော်အခုကတော့အဲ့လိုမဟုတ်တော့ဘူးပေါ့နော်ကျွန်တော်တော့မဖြန့်ကြည့်ဘူးသေးဘူးပေါ့နော်ဒါပေမဲ့ CDBB နဲ့ကျွန်တော်နည်းနည်းလေးဆန်းပြီးတော့ဖြန့်ဆန်းပြီးတော့သုံးကြည့်လိုက်ဦးမယ်သုံးကြည့်ပြီးတော့ရတဲ့ experience တွေကျွန်တော်ထပ်ပြီး sharing လုပ်ပေးမယ်ဒီမှာကတော့ကျွန်တော်ရှင်းထားတာတွေ့ရတော့$9.99$10မှာအကုန်လုံးပါပြီးသားပဲနော်သူကအကုန်လုံးပါပြီးသားနော်အကုန်လုံးပါပြီးသား
နော် your music on 150 global platform မှာရောက်မယ်နော် video TikTok တွေ Instagram တွေလည်းရမယ်နော် future platform အသစ်ထွက်လာမယ့် platform တွေလည်းရမယ် YouTube content ID လည်းရမယ်နော်အစားရှိသဖြင့်ပေါ့နော် official YouTube artist channel လည်းကျွန်တော်တို့ကနော်လောက်ယူလို့ရတယ်အဲ့လိုမျိုးတွေရှိတယ် CD Baby ပေါ့အရင်တော့ကတော့ကျွန်တော် compare လုပ်တဲ့အချိန်မှာကျွန်တော်က CD Baby နဲ့ iMusician ကိုတွားပြီး compare လုပ်ပြီး iMusician ကိုသုံးပြတယ်ဘယ်လိုလူမျိုးတွေကအဲ့လိုမျိုးသုံးလဲဆိုတော့ကျွန်တော်တို့က production အနေနဲ့ထုတ်တာနဲတယ်ပေါ့နော်တစ်နှစ်မှတစ်ပုတ်လောက်ဖြစ်ဖြစ်တစ်နှစ်မှနှစ်ပုတ်လောက်ဖြစ်ဖြစ်ထုတ်တဲ့လူတွေအတွက်ကတော့ဒီကောင်ကအဆင်ပြေတယ်ဘာဖြစ်လဲဆိုတော့တစ်ပုတ်ချင်းစီကျွန်တော်တို့ပေးရတာဗျာ album ဆိုလဲ album ပေါ့ဒီအရင်တော့ဒီကောင်တစ်ပုတ်ချင်းစီပေးအခုကတော့ရေးတာ album တစ်ချက်လုံးမှာ 9.99 လို့တော့ရေးထားတယ်ပေါ့နော်အဲ့လိုမျိုးလေးတော့တခုတော့ရှိတယ်အရင်တော့ကျွန်တော်တပုတ်ကိုဘယ်လောက်ဆိုပြီးကျွန်တော်တို့ပေးရအဲ့တော့အဲ့ CD Baby နဲ့ iMusician နဲ့ကိုကျွန်တော်ရှင်းကြည့်တဲ့အချိန်မှာ iMusician ကဈေးအရန်တက်တာနေတဲ့အဲ့ kit တော့အဲ့ခါတော့နော်အခုကchanges ဖြစ်သွားပြီအဲ့တော့ကတော့ကျွန်တော်အဆင်ပြေတယ် total ဆိုလို့ရှိရင် CD Baby ကတပုတ်ဖြတ်မယ်ဆိုရင်15လောက်ကုန်တဲ့အချိန်မှာ iMusician က5ချက်ပဲ$5ပဲကုန်တယ်အဲ့တော့ iMusician ကိုကျွန်တော်ရွေးပြီးတော့ကျွန်တော် clip လိုက်တယ်ဘာလို့လဲဆိုတော့အဲ့လိုလူမျိုးတွေကဘာအတွက်လဲဆိုလို့ရှိရင်ခုနကကျွန်တော်ပြောသလိုပဲဒီ product နဲတဲ့ဟာပေါ့နော်ကျွန်တော်သချင်းတွေထွက်တာနဲတယ်ဆိုလို့ရှိရင်တော့ကျွန်တော်လစဉ်ကြီးနှစ်စဉ်ကြီးတွေပေးမနေနိုင်ဘူးဗျာတခါတည်းအပီးပေါ့နော်ဒီကောင်ဆိုတခါတည်းအပီးမှာ6ချက်ဆို6ချက်ပေးလိုက်တယ်ပြီးသွားပြီ6ချက်တော့မဟုတ်ဘူးနော် 9.999 ဆို10ပေါ့နော်$10 ပေးလိုက်တယ်ပြီးသွားပြီဒီသချင်းကနော်ဒီ online store တွေမှာ forever ရှိမယ်တော့နော်သူတို့ရေးထားပါသူတို့ site ကြီးမဖြတ်မချင်းဖြစ်မှာပေါ့နော်ကျန်တဲ့ကိစ္စတွေကတော့ကျွန်တော်လည်းမသိဒီမှာတော့သူတို့ရေးထားသလောက်ပေါ့အဲ့လိုမျိုးလေးဖြစ်မယ်ဆိုပြီးတော့သူကလောက်တယ်ပေါ့နော်တကယ်လို့အများကြီးကိုကဖြန့်ချင်တယ်ဆိုလို့ရှိရင်တော့နှစ်တာ album လေးအချက်လိုက်ပြောင်းအဲ့ဒီနှစ်ကို15ပုတ်ပုံ20လောက်ဆိုလို့ရှိရင်တော့ထားလိုက်ပါပြောင်းမှတစ်နှစ်ကိုပုံ10ပုတ်ပဲထားတစ်နှစ်ကို single 10ခွေပဲထွက်ပုံထား$10ဆို$100ဖြစ်သွားပြီတစ်နှစ်ကို$100ဖြစ်သွားအဲ့လိုမျိုးကြတော့အဆင်မပြေတော့အဲ့လိုမျိုးအများတိုင်းလုံနိုင်တယ်ဆိုလို့ရှိရင်တော့လားစင်ကြီးသုံးပြီးတော့ဖြန့်တဲ့ဟာမျိုးကအဆင်ပြေသွားပြီเนาะအဲ့တော့အဲ့ကောင်ဘာလဲဆိုလို့ရှိရင်အဲ့ကောင်ကတော့ကျွန်တော်အသုံးပြုတဲ့နေမှာဆို DistroKid เนาะ DistroKid ကလားစင်ကြီးပေးပြီးတော့သုံးတဲ့ဟာဆိုရင်တော့ DistroKid ကအဆင်ပြေတယ်เนาะအခု musician ပဲပေါ့เนาะ Maestro အနေနဲ့လည်းဒါ musician ပဲကျွန်တော်တို့လုပ်မှာဗျာ musician plus စီပါလေ2 artist 3 artist လုပ်ချင်တော့လုပ်ပါတော့ဒါတော့ကိုကိစ္စနဲ့ကိုပေါ့ငါကျွန်တော်တို့က1 artist ပဲကျွန်တော်တယောက်တည်းအနေနဲ့ပဲသုံးတာဖြစ်တယ်ကြောင့်1 artist ဆိုရှင်တစ်လကို1.92 ပေးရတယ်တစ်နှစ်လုံးဆိုလို့ရှိရင် 22.9923 ပေးရမယ်ဗျာတစ်နှစ်လုံးကို23ပေးရမယ်23ပေးရပြီးတော့ကျွန်တော်တို့ကြိုက်တဲ့လောက်ဖြန့်လို့ရတယ်10ပုတ်ပဲ15ပုတ်အပုတ်တရပဲ23ဒါပေမဲ့တခုရှိရင်ဒီထဲမှာသူ hidden fees တွေရှင် hidden fees ကတော့ကိုယ် additional fees အနေနဲ့လို့ထပ်တိုးချင်တယ်ဆိုတော့တစ်မျိုးပေါ့နော်ဒါပေမဲ့သူ့မှာအားနည်းချက်တစ်ခုကဘာလဲဆိုမိတ်ဆွေတို့အနေနဲ့ဒီကောင်ကိုတက်တန်းမတိုးတော့ဘူးဆိုရင်မိတ်ဆွေတို့ရဲ့တခြင်းတွေကဒီ streaming platform တွေပေါ်မှာရှိတော့မှာမဟုတ်သူကဖြုတ်ချသွားမှာအဲ့လိုအမြဲတမ်းရှိချင်တယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ကပတ်သက်တစ်ခုထပ်ပေးရမယ်ပေါ့နော်ဒီ 22.99 ကကိုအမြဲတမ်းပဲသုံးနေမယ်အမြဲတမ်းနှစ်စဉ်ကြီးကိုအမြဲတမ်းပေးနေမယ်တစ်နှစ်ကို23ချက်အမြဲတမ်းပေးနေမယ်ဆိုလို့ရှိရင်ပြီးတော့တခြင်းတွေထုတ်တာအရင်များတယ်ဆိုလို့ရှိရင်တော့အဆင်ပြေအဲ့လိုမှမဟုတ်ဘူးဆိုလို့ရှိရင်တော့ကျွန်တော်တို့ကဒီကောင်ကထပ်တိုး fees ရှိရဗျထပ်တိုး fees ကိုကျွန်တော်တစ်ချက်ကြည့်အောင်ဒီမှာကျွန်တော်နှစ်ခုပဲကျွန်တော်စမ်းဖြန့်ပြီးစမ်းဖြန့်နေဆိုတာကဒီမှာကျွန်တော်တို့ပြရအောင်ကျွန်တော်ဒါတော့ခုနကပြောကျွန်တော်ဘာမှ additional fees ကိုကျွန်တော်မပေးထားဘူးဗျမပေးဘဲနဲ့ကျွန်တော်လောက်ထားတာပေါ့နော်အဲတစ်နှစ်ကို22ချက်ပေါ့နော်တကယ်လို့ Maestro နဲ့ဒီကောင်သုံးမယ် short သေးပေါ့သေးနဲ့လိုချင်တဲ့ first ပထမနှစ်မှာဆိုလို့ရှိရင်ကျွန်တော်မှာ description လေးပေးထားတယ်အဲ့ဒါကိုဝင်ပြီးတော့ register လုပ်လိုက်လို့ရှိရင်ဈေးရောက်မယ်ပေါ့ဗျာနော်ဒီမှာသူကထပ်ပြီးတိုးချင်တယ်ဗျာအမှ Beatport unlimited upload တွေဖြစ်ချင်တယ်ဆို 9.99 per month ဟုတ်လား YouTube content ID အတွက်ဆိုလို့ရှိရင် 4.95 ထပ်ပေးရမယ်အဲ့လိုမျိုးနော် store maximizer အတွက်ဆိုရင် 7.95 per year ပြီးတော့နော်ဒီမှာ29 point နော်that DistroKid will never delete the singer အဲ့တချင်းကိုဘယ်တော့မှမဖြတ်ဘူးခုနကကျွန်တော်ပြောလားစင်ချင်းမပေးတဲ့သူမဖြတ်တော့ဘူးအဲ့အတွက်ဆိုရင်တော့ကျွန်တော်တို့29ချက်ကိုထပ်ပြီးတော့ပေးရမယ်အဲ့တော့ additional fees တွေအရင်များတယ်
additional fees ကိုအားလုံးသူတို့လုပ်တဲ့အတိုင်းကျွန်တော်လိုက်လုပ်မယ်ဆိုရင်29ချက်9ချက်နော်ဟိုမှာအများကြီးပဲဗျာမှာ YouTube content ID အတွက်ဆိုရင်5ချက်ဆိုတော့အဲ့မှာပဲထားလိုက်ပါတော့29ဆို30 38 38 40 $40လောက်ကျွန်တော်ထပ်ပြီးတော့ကုန်မယ်ဒါကျွန်တော်ကတော့ဒီတိုင်းပဲကျွန်တော်ဖြန့်တယ် content ID တွေပါလေကျွန်တော်လောလောဆယ်မလုပ်ဘူးဒါပေမဲ့နောက်အခုလောလောဆယ်မလုပ်ဘူးနောက်မှတိုးမယ်ဆိုလည်းရတယ်ဗျာကျွန်တော်ဗျာအခုဆိုကျွန်တော်ဒီတချင်းဒါကတော့နောက်ပိုင်းကျမှကျွန်တော် detail လေးကျွန်တော် HP check ဘလို့ဟိုလုပ်မလဲဆိုဟာလေးကိုကျွန်တော်တို့ထပ်ပြောတာပေါ့နော်ဒီကောင်မှကျွန်တော်တို့ကလောလောဆယ်မသုံးသေးဘူးမပေးသေးဘူးအခုမှပေးပြီးတော့အခုမှပတ်စံထပ်ပြီးမယ် content ID လုပ်ချင်တယ်ဆိုလို့ရှိရင်လည်းရတယ်ဒီတိုင်းပဲလောလောဆယ်လာစင်ကြီးပေးပြီးကျွန်တော်ဖြန့်လာလို့ရတယ်ဒီတိုင်းနောက်တော့မှထပ်တိုးချင်လည်းရတယ်အဲ့လိုပေါ့နော်အဲ့လိုမှမဟုတ်ဘူးကိုကတော့ AC ပဲတပုတ်ကိုတပုတ်ချင်းစီပဲသုံးချင်တယ်ဆိုလို့ရှိရင်တော့ CB နဲ့သွားပြီးသုံးလောလောဆယ်တော့အခုကျွန်တော်လေးလာမိတယ်ဆိုတော့ CD Baby ကမိတ်ဆွေတို့အဆင်ပြေဆုံးဖြစ်နိုင်မယ်လို့ကျွန်တော်ထင်တယ်နော်ကျွန်တော် iMusician နဲ့ compare လုပ်ထားတဲ့ဟာမျိုးအရင်တော့ကျွန်တော် iMusician က9ချက်တည်းပေးရတယ်တပုတ်ချင်းစီပဲတပုတ်9ချက်ပေးပြီးသွားပြီအခုကျတော့အဲ့လိုမဟုတ်တော့နော်ကျွန်တော်တို့ iMusician ကပြောင်းသွားပြီတော်တော်ကြီးပြောင်းသွားတော့ပါခင်ဗျာမကြည့်ပါ free လို့ရေးထားတာနော်ဒီမှာကျွန်တော်တို့ကသူက free လို့ရေးထားတယ်ကျွန်တော်တို့ကလာဆင်ကြီး free ပြောတာနော် unlimited shop အဲ့ free တဲ့မှာကျွန်တော်တို့ကတပုတ်ကိုဖြတ်မယ်ဆိုလို့ရှင်နော် single ကိုဖြတ်မယ်ဆိုလို့ရှိရင်$9ပေးရမယ် shop က unlimited ပြန်ဖြစ်သွားပြီshop က unlimited ပြန်ဖြစ်သွားရင်တော့ကျွန်တော်မနေ့ကဒီ content ရိုက်မယ်ဆိုပြီးကျွန်တော်တို့ကြည့်တော့က not unlimited shop ကိုတော့မှသူက maximum 5ချက်5 shop ဘယ်လိုပြော5ဆိုင်ပဲရမယ်လို့ရေးထားတာအဲ့တော့အခုမနေ့အများကြီးတော့ပြောင်းနေတယ်ဗျာတက်လာတယ်ဟိုလွန်ခဲ့တဲ့ကျွန်တော်ဒီဟာလေးရိုက်မယ်ဆိုပြီးကျွန်တော်လွန်ခဲ့2ရက်လောက်ကပေါ့နော်2ရက်လောက်က2ရက်လားမနေ့ရလားအဲ့ကျွန်တော်ကြည့်တော့က2ရက်လောက်တော့ဖြစ်မယ် Monday ရဖြစ်မယ်အဲ့တော့ကြည်တော့မှဆိုလို့ရှိရင်ဒီ$9ထဲမှာသူကငါ store 5ခုပဲပါတယ်5ခုပဲပါတယ်ဆိုပြီးအခုကျတော့ unlimited ဖြစ်သွားအဲ့တော့မေးဆိုရင်ဒီကောင်လေးလည်းကျွန်တော်တို့စမ်းပြီးတော့သုံးရင်လည်းသုံးလို့ရမယ်နော်ကျွန်တော်ကလောလောဆယ်တော့ CD Baby ကအဆင်ပြေတယ်ဒါပေမဲ့ CD Baby နဲ့ iMusician နဲ့စမ်းကြားထဲမှာကျွန်တော်တို့ကြည့်လိုက်မယ်ဆိုလို့ရှိရင် CD Baby က 9.99 ဆိုတော့10ဖြစ်သွားတယ်$1လောက်တော့ကွာဝါလိမ့်မယ်နော်ခုနကတုန်းကပထမတုန်းကတော့ကျွန်တော်ဒီ content ကိုအခုမှပြန်ကြည့်တဲ့အချိန်မှာအဲ့မတိုင်ခင်တော့ကျွန်တော်ခုနကပြောသလိုဆိုရင်ဒီကောင်ကဒီ shop က9ဆိုင်ပဲရတယ်အခုကတော့ unlimited ဖြစ်သွားပြီပေါ့နော် single ထုတ်မယ်ဆိုလို့ရှိရင်တော့ iMusician နဲ့ clean ကြီးဒါပေမဲ့သူက commission 10% ဖြတ်လိုက်မယ်နော် EP အနေနဲ့ဆိုတော့15နော် album အနေနဲ့ဆိုတော့20အနေနဲ့ကျွန်တော်ပေးရမယ်နော်ပြီးသွားလို့ရှိရင်နော် YouTube content ID အတွက်ဆိုရင်$1ထပ်ပေးရမယ်ဆိုတော့သုံးမယ်ဆိုရင်$10ဖြစ်သွားမယ်နော်$10ဖြစ်သွားမယ်ဒီကောင်က YouTube content ID ကပါပြီးသားအဲ့တော့$10အတူတူပဲ CD Baby ပဲသုံးတော့နော်ဘာဖြစ်လို့ CD Baby ပဲသုံးဆိုတော့ဒီမှာကျွန်တော်တို့ကဒီကောင်နဲ့ official YouTube artist channel ဘာညာဆိုလုပ်လို့မရဘူးဗျာသိလားအခုတော့ရလာပြီလားမသိ artist and label support တို့ဘာလို့ညာလို့ကြည့်လိုက်မယ်Premier YouTube support တွေဘာမှမရေးတာဘူးဆိုတော့မရတော့ဘူးနဲ့တူတယ် CD Baby နဲ့ဆိုမိတ်ဆွေတို့အနေနဲ့အမှန်ချစ်ကလေးတစ်ချစ်တော့ရမယ်ဗျာလုပ်လို့ရမယ်ဗျာဘယ်လိုအမှန်ချစ်လဲဆိုတော့ကျွန်တော်အဲ့ဟာလေးတော့ content လေးရေးထားဘူးပဲ dislocate နဲ့ကျွန်တော်လုပ်ထားတယ်နော် official YouTube artist channel ဘာညာဗျာဟိုမသိဘာညာရှိရှောင်းမဒီလိုလေးနော်ဒီလိုလေးဒီဟာလေးပေါ့ official artist channel ဆိုပြီးအဲ့ဟာလေးကလုပ်လို့ရတယ်တော့ဘယ်လောက်ပဲ subscriber နည်းများရတယ်နော်အဲ့တော့ miss ဒီဟာလေး$10ဆိုရမယ်ဗျာနော်$10ဆိုရင်ကျွန်တော်တို့အဆင်ပြေပါပြီတပုတ်ချင်းစီဖြတ်မယ်ဆိုရင်$10ဆိုအဆင်ပြေအဲ့တော့ကျွန်တော်တို့ conclusion အနေနဲ့ကျွန်တော်တို့ပြန်ပြီးချုပ်မယ်ဆိုလို့ရှိရင်ကျွန်တော် local distributor နဲ့ကျွန်တော်ဖြတ်ပါလားနော်အဲ့ဒါဆိုတော့သူတို့နဲ့ချိတ်ဆက်ပြီးဖြတ်လို့ရမယ်တကယ်လို့အဲ့လိုမဟုတ်ဘူးကိုယ့်ဘက်နဲ့ကိုဒီခုနကကျွန်တော်ပြထားတဲ့ဒီနော် website တွေကကျွန်တော်ဖြတ်မယ်ဆိုရင် free ဖြတ်ပါလား free ဖြတ်မယ်ဆိုကျွန်တော် loop room နဲ့ကျွန်တော်ဖြတ်လို့ရမယ်ဒါမှမဟုတ်လို့ရှိရင်ကိုယ့်ဘက်နဲ့ကိုပတ်စံပေးပြီးတော့ဖြန့်ခြင်းနဲ့ကိုယ့်ဘက်ကိုပတ်စံပေးပြီးတော့သူ့ရဲ့ဒီကျွန်တော် service တွေအပြည့်အဝသုံးခြင်းနဲ့ဆိုလို့ရှိရင်တော့ပတ်စံပေးဖြတ်မယ်ပတ်စံပေးဖြတ်မယ်ဆိုလို့ရှိရင်ဘယ်လိုမျိုးကိုက product တွေဘယ်လောက်ထုတ်မှာလဲပုံမှန်မူတည်ပြီးတော့ကျွန်တော်ကပြန်ပြီးတော့ခွဲမှာပေါ့နော်တချင်းတွေအများကြီးထုတ်နိုင်တယ်ဆိုရင်တော့လစဉ်ကြီးနှစ်စဉ်ကြီးပေးပြီးတော့ဖြန့်ကြ
ဖြန့်မယ်ပေါ့နော်အဲ့လိုမှမဟုတ်ဘူးတစ်နှစ်လုံးမှတစ်ပုတ်လောက်နှစ်ပုတ်လောက်ပဲဆိုလို့ရှိရင်တော့ခုနကပြောဆို iMusicians တို့ဒီ CD Baby တို့ ਨੇ ဖြန့်ပါနော်iMusician နဲ့ CD Baby တို့ ਨੇ ဖြန့်အဲ့လိုမှမဟုတ်ဘူးခုနကပြောကျွန်တော်ပြောသလိုပဲသချင်းတွေကတစ်နှစ်ကိုဗျာတစ်နှစ်ကို10ပုတ်15ပုတ်အပုတ်20လောက်ထွက်နေတယ်ဒါမှမဟုတ်လေ album တွေအများကြီးတစ်နှစ်ကိုအများကြီးဆိုလို့ရှိရင်တော့ဒီကောင်တွေကတပုတ်ချင်းစီသွားရင်မတန်တော့ကျွန်တော်ခုနကပြောသလို single 10ပုတ်ဆိုရင်တော့မှနော်တပုတ်ကို$10ဆိုရင်10ပုတ်ဆို$100ဖြစ်သွားပြီနော်$100ဆိုမြန်မာငွေနဲ့ဆို3သိန်းလောက်ဖြစ်သွားပြီเนาะအဲ့တော့နှစ်လစဉ်ချင်းပေးပြီးကျွန်တော်သုံးမယ်ဆိုလို့ရှိရင်တစ်နှစ်လုံးနေမှာ23ချက်ပဲပေးရမယ်23ချက်ဆိုတော့ကြိုက်တဲ့လောက်ဖြန့်လို့ရတယ်เนาะအဲ့တော့23ဆို20ပဲဒါ100ဆို80လောက်กว่าသွားပြီเนาะဒီကြားထဲမှာကိုကတော့ကိုယ်ပိုင်နေကိုသူတို့ဒီ DistroKid ကတောင်းထားတဲ့ service တွေအပိုပေးတဲ့ service တွေကိုကိုကလိုချင်တော့ထပ်ပေးပေါ့ဗျာအဲ့တော့ကျွန်တော်ကတော့လောလောဆယ် DistroKid ပါ service မှာကျွန်တော်အပိုထပ်မယူတာဘူး23နဲ့ပဲဖြန့်ကြည့်ထားတယ်เนาะနောက်တော့မှကျွန်တော်ဒီ DistroKid ကြီးကိုကျွန်တော်မသုံးတော့ဘူးစဉ်းစားတဲ့အချိန်ကြာတော့မှကျွန်တော်အဲ့ဒီ additional service တွေထုတ်ပြီးကျွန်တော်သရှင်လေးတွေခိုင်မြဲနေအောင်လို့ကျွန်တော်ထပ်ပေးကြည့်မယ်ပေါ့နော်အဲ့လိုမျိုးလေးကျွန်တော်လုပ်ထားတာပါအဲ့တော့ကျွန်တော်ဒီမှာကတော့ကျွန်တော်တို့ DistroKid နဲ့ iMusician နဲ့ CD Baby နဲ့ Root Note နဲ့အကြောင်းလေးကိုကျွန်တော်အကြမ်းမြင်လေးကျွန်တော်ပြောသွားတယ်เนาะdetail လေးကိုကျွန်တော်တစ်ခုချင်းစီကျွန်တော်ဖြန့်ရတဲ့ဟာလေးတွေဒီပြီးတော့ဒီ DistroKid ထဲမှာရှိတဲ့တခြား service တွေ iMusician ထဲမှာရှိတဲ့တခြား service တွေပါတယ်အညာတွေအကြောင်းတော့ကျွန်တော်ထပ်ပြီးတော့အသေးစိတ်လေးကျွန်တော်ထပ်ပြောပြပါမယ်ခင်ဗျအားလုံးပဲ thank you ပါ